ဒလမြွေညနေခင်းမြင်ငွေကရေခတ်သူတွေနဲ့ခုလိုပဲစီကားနေလေးရှိပါတယ်။ဘုံကိုစီနဲ့ရေခတ်ဖို့စောင့်နေကြတဲ့လူရင်းရှိကြီးမြင်ငွေကရေရရှိမှုအခက်အခဲကိုနှစ်ပေါင်းများစွာကြုံတွေ့နေရတဲ့ဒီဒလမြွေမှာတော့ပုံမှန်မြင်ငွေတစ်ခုလိုတောင်ဖြစ်နေပါတယ်။အသက်ကြီးငယ်မြွေသူတို့ရဲ့တနေ့တာရေရရှိမှုအတွက်ရုန်းကန်ကြရပါတယ်။ရေကနေနဲ့ဝေတဲ့သူတွေကရေလဲတွေစပိန်တွေကိုစီနဲ့ရေလာခတ်
ပြင်ဆင်ယူရတော့မှာသူ့ရင်အတွက်နေစဉ်ရေခတ်ထွက်ရတာကအလုပ်တစ်ခုလို့ဖြစ်နေပါပြီသူ့အတွက်နေစဉ်နေတိုင်းရေအတွက်တော့ပူပန်နေရပါတယ်ဝင်နေအလုပ်အမှန်ပြသသူ6ရှိတဲ့အတွက်မိသားစု6လောက်ကမင်းကလေးတွေဖြစ်တဲ့အတွက်တနေ့တာမှာနေ့တစ်ခါညတစ်ခါတော့ရေထမ်းရေထမ်းတော့အလုပ်ကနှစ်ယောက်ရှိမှဖြစ်တယ်လက်ရလေးတဲ့အတွက်ဟိုလက်လေးနဲ့တော့ထည့်ပြီးတော့တွန်းတယ်ခုနကလိုပဲ6ထမ်း
ဘာကဘာလို့ဖြစ်နေဆိုတော့ဟာရောက်ရေထမ်းအောင်ပဲရေထမ်းအောင်ပဲပေါ့ဒီလိုရေခတ်ခဲတွေကဒလမနေထိုင်သူတွေနှစ်စင်ကြုံတွေ့နေရတာပါဒလမျိုးရဲ့ရေခတ်ခဲကိုဖြည့်ရှင်းနိုင်မှုစီပင်ကနေရေပေးဝေတာရေသက်ဆက်တွေတိဆောက်ပေးတာတွေကရေပြဿနာရဲ့တစ်စိတ်တစ်ပိုင်းကိုဖြည့်ရှင်းနိုင်ပါတယ်ဒါပေမဲ့လည်းဒလမျိုးရဲ့ရက်ွက်တွေမှာရေလိုအပ်ချက်ရှိနေတဲ့အင်အားစုပေါင်းက14000ကျော်ရှိနေပြီဒီထဲကအင်အားစု1900ခန့်လုံးခန့်ကိုပဲအစိုးရကရေပေးဝေနိုင်သေးတာပါဒါကြောင့်ကြေးရွာမှာနေထိုင်သူတွေနဲ့မြို့ပေါ်ကရေလိုအပ်သူအများစုကသူတို့ရဲ့တောက်သုံးရေလိုအပ်ချက်ကိုဒီကန်တွေကပဲရယူကြတာပါ။အင်ရှင်မမတ်နေဤထွေကလည်းတောက်သုံးရေရရှိဖို့သူ့ဝင်ကနေခြေချင်းလျှောက်ပြီးတော့နေစဉ်ဒီလာခက်ရပါတယ်။သုံးရေအတွက်စီပင်ရေကိုသုံးပေမဲ့တောက်ရေကတော့ဒီကန်ရေကိုပဲတောက်တယ်လို့ဆိုပါတယ်။ရေရရှိဖို့အတွက်ပေါ့နော်အဲ့လိုမျိုးတစ်နေ့တစ်ခါအဲ့လိုတန်းစီပြီးတော့အဲ့လိုမျိုးခက်ကြတာပေါ့။နေစဉ်ပူပန်ရတာပေါ့။အချိန်တစ်ချိန်ယူရတယ်လို့ပဲလေအဲ့လိုမျိုးဒီဘက်မှာကြတော့ရေချတော့အဲ့လိုမျိုးပို့ထမ်းရတာတခါထမ်းကစတော့ငိုတောင်ငိုတယ်ပေါ့ကိုရီအဲ့လိုမျိုးလေအဲဒီဘက်မှာရေချတော့အဲ့လိုမျိုးပဲရေကဝဲသုံးတော့လည်းမလွယ်ဘူးလေမလွယ်တော့တထောင်ဖို့သုံးတယ်ဆိုတော့ဝဲမသုံးနိုင်ဝဲမသုံးနိုင်တော့ကို့အိမ်လည်းအဲ့လိုမျိုးသုံးဖို့အဲတနားကြီးကိုအဲ့လိုမျိုးပေါ့6ထမ်းလောက်တော့ရတယ်ပေါ့ညီမရဲ့ကံရီကိုတောက်သုံးမှုတင့်တော့ကံချို့မှာရေတန်းဆက်ထားရှိပေမဲ့ဒါကအတော့ကိုနည်းနေပါသေးတယ်ကံပေါင်း330ကျော်ရှိတဲ့ဒလမျိုးမှာလူအများစုမိခိုအားထားနေရတဲ့ကံရီတွေကိုတန်ရှင်းတဲ့တောက်သုံးရေပစ္စည်းမှန်ပေးဖို့ကတော့အမှန်တကယ်လိုအပ်နေပါတယ်။ရေပေးဝေမှုတွေကိုစီမံနေတဲ့ဒလမျိုးနယ်စီမင်းသားရဲကော်မတီဥက္ကဋ္ဌကတော့ကံထိန်းသိမ်းမှုတွေကိုလှုပ်ဆောင်နိုင်မှုဘတ်ဂျက်အင်အားလိုအပ်တယ်လို့ဆိုပါတယ်။အဲစိတ်ကြီးခဏလို့နဲ့ဒလဆိုရင်ဒါလူရေရနေတယ်ဆိုတော့လူရေရဲ့ဟိုဟာဟိုပဲမူတည်ပြီးတော့မှဒီပြင်းရက်ွက်တွေတဲ့ဒီပြင်းမျိုးနယ်တွေတဲ့33မျိုးနယ်မှာဘတ်ဂျက်ကိုခွဲလိုက်တယ်လို့ပြောတယ်။အဲ့တော့ဘတ်ဂျက်ရတာလည်းနည်းတယ်ပေါ့နော်။အဲ့တော့ဒီမေကကံက332ကံရှိတယ်လို့အန်တီကပြောပြီမဲ့လို့ကံကိုအန်တီခတ်မှန်းပြောရတယ်ဆိုခြံစည်းကိုခတ်နိုင်တာဒီအန်တီကတရားပဲခတ်နိုင်မယ်တရားတော်မှအဲ့ခတ်ထားပြီးတဲ့တရားတွေကပောက်ပြဲနေရတယ် quality ရှိတယ်အရင်တော့အစိုးရတွေဆိုလို့ရှိရင်ဒီဘက်ကိုစီမံစီဝါဟိုစားပေါ့စီမံတာယာလုပ်ငန်းနဲ့ပတ်သက်လို့စိတ်ဝင်စားမှုအားနည်းတယ်လို့အန်တီမြင်တယ်ပေါ့နော်ခြံစည်းကိုကာထားပြီးသားလို့ဆိုတာကပြောတယ်ပောက်ပြဲပြီးနေတဲ့ဟာတွေလို့ရတဲ့နေရာရှိတယ်ပေါ့အဲ့တော့ကဲရေခမ်းတော့တူးလိုက်တယ်ခွေးတို့နောက်တစ်ခါညနေပဲဆိုရင်ကံမောင်ဘေးမှလာပြီးအရက်တောက်တာတို့ပလင်းခွန်ထားတာတို့ပါအဲ့လိုမျိုးထိမ့်သိမ်းဆောက်ရှောက်ဖို့တွေလည်းလို့တော့ခြံစည်းကမဖြစ်မနေကိုကာရမယ့်အတွက်ကြောင့်ဘတ်ဂျက်တွေလည်းပဲပိုချပေးစေခြင်းနဲ့ quality လည်းမြင်အောင်အဲ့ဒီလိုက်ပြီးတော့မှစစ်ဆေးနေတာတွေပေါ့အခုနောက်ပိုင်းမှာတွေလှုပ်လာတဲ့အတွက်အရင်ကတည်းကဆိုင်တော့အများကြီးကောင်းလာပေါ့သို့တော့ဘတ်ဂျက်ပိုချပေးနိုင်အောင်ဟိုတိုးတောင်းရမှာလည်းအစိုးရကလည်းအားနာတယ်လိုအပ်ချက်တွေကလည်းအများကြီးပဲပေါ့သို့တော့အန်တီတို့ဒလဟာမကြမီမှာတရားစီမံကိန်းနဲ့လှုပ်လို့ရှိရင်လည်းပဲအန်တီတို့ကနေပြီးတော့လကွန်ပြင်းတို့အဲအဲ့ရနေပြီးတော့မှအန်တီတို့ကရေးပါတိုင်းမှာပါလာမှာဖြစ်တဲ့အတွက်ကြောင့်မလို့အဲကြေးရွာတွေမှာနဲ့အန်တီတို့ဒီမြို့ပြဖွံ့ဖြိုးဖို့အကောင့်ထဲပုံမဲ့နေရာတွေမှာရေတို့လက်စစ်တို့ကလည်းတဘာတည်းပါလာမှာဖြစ်တဲ့အတွက်အဲ့ဒါတွေကတော့မဖြစ်မနေဘတ်ဂျက်ကိုတိုးချပေးမှဖြစ်တော့မယ်ပေါ့နော်ရေပြဿနာပေါ်အစိုးရရဲ့စိတ်ဝင်စားမှုအားနည်းမှုကဘတ်ဂျက်လိုအပ်ချက်ပြင်အခြားလိုအပ်ချက်တွေလည်းရှိနေပါသေးတယ်လုံလောက်စွာရေရရှိမှုအတွက်အာယုံဆိုင်နေရခြင်းမှာရယူသုံးဆွဲနေတဲ့ရေအရင်းမြစ်တွေကတန့်ရှင်းမှုရှိရလားဆိုတာကိုလည်းသတိပြုစစ်ဆေးပေးဖို့အတွက်အစိုးရတာဝန်ရှိသူတွေပုံမအလေးထားစဉ်းစားတဲ့လို့ဒလလွတ်တော်ကိုယ်စားလှယ်ဦးထွန်းရင်ကပြောပါတယ်။ဒီဘုဒီကံရည်တွေဘယ်လောက်တန့်လဲဆိုတော့မတန့်ဘူး။မတန့်ဘူးဒါတိတိတိပြောတာလေ။ဘာလို့ဒီရေကံကိုအမိုက်တရိုက်တွေကြမယ်။နော်လူတွေဆင်းမယ်ခွေးတွေဆင်းမယ်ဒါဒါချန်ချီးရုံမရှိဘူးတေချာကြည့်သွားလိုက်ဆိုတဲ့ခါကျတော့အကာယံတဆီလေးမရှိဘူးနောက်တခါဒီရေကဘလောက်တန့်လဲလူတွေတောက်သုံးတဲ့ခါမှာလူတွေဘလောက်ထိကြမ်းမာရေးထိခိုက်နိုင်လဲဆိုတဲ့ဟာကိုမစစ်စစ်နိုင်ဘူးအဲ့တော့ဗမာပြည်မှာ
si ba le da ne pat tet da kwa di yu sit sit de a phwe si de tu a da sait mwin na bu a ma ma jan lo ma taw thong tin ne ye di yu taw thong ne ya ba so tu ma a sin ne da blaw ba le so jan lo ma ti bu le ai do blaw an di mya le so da ai do da de go jan lo a so wa ga le ku sain ji ma lou nain de bu bo no a sait ku lo si lai me tin ne a jan lo ga do da ne pat tet da go taw taw le go And the Yamade, Tita, the Dutchon. Kunalo, Zita, Dama, Genoma, Malon, don't ever walk the Tate, the land, and Ta de Dili Mobuno. Pizu Ludu, a jamma in a patevi, Ta a G. A Gigi, a Gio, Simo in Zajada Cajado, Gozales or Dale, Bio Lobe Yamel, Lutoma, so the Migon in it, Bio Mayam, the Gilo Ameha, so up. I Cajado, the Gaga, no Loamel, do they? ဘိုးဘီတော့အလေးထားစဉ်းစားတဲ့နယ်လို့တလမြို့မှာနေထိုင်သူကနှောင်းဆက်လေးသကောင်းစီအရာလူရည်တသိန်း600တောင်ကျော်ရှိပေမဲ့ဒူဝါလာတဲ့လူရည်နဲ့တလမှာရွှေပြောင်းအခြေချနေထိုင်သူတွေများလာကြောင်းအခုဆိုနေထိုင်သူကတသိန်း800တောင်နေပါရှိလာပါတယ်။လူရည်ဒေါ်လာတလူရည်လိုအပ်ချက်တွေလည်းမြင့်လာပါတယ်။မကြခင်မှာတလမြို့ရဲ့ရည်လိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်မယ့်ရည်သန်းစက်ရုံစီမံကိန်းတစ်ခုစတင်မှုရှ